တော့တတူအာတစ်စေတတူဆရာကြီးနဲ့အများအားလက်ပေါ်နေဖြစ်နေတဲ့ခါကျတော့တတူအာတစ်စေဘယ်လိုနေရထိုင်လဲသူတို့ရဲ့ character တွေဆိုလို့ရှိရင်ကျွန်တော်တို့ကတိနေတဲ့ခါကျတော့ကျွန်တော်လောက်ရခက်ခဲမရှိဘူးလေတတူဆက်ကင်နာစသူတို့ရဲ့တတူဆရာကြီးတတူရေးလို့ရှိရင်နေတဲ့ position တွေဒါတွေကဘုံကကျွန်တော်အများအားမြင်တွေ့နေရဆိုတော့ဒီထဲမှာဆောင်းထားတဲ့ auto တွေဆိုရင်ဒါတတူဆရာကြီးတော်တော်များအဲ့ auto ဆောင်းရတယ်အဲ့ auto မဟုတ်လည်းရှာပါတဲ့ auto တွေဆောင်းဘာလို့လဲဆိုတော့ lighting ထိလို့ရှိရင်ဒီပုံမမြင်ရဘူးသူ့မျက်လုံးကို share လုပ်ချတာပေါ့အားကြောင့်မို့ဒီကားထဲမှာအဲ့ဟုတ်ကဲ့ဆောင်းပါအဲ့ဒါပေါ်မှာလေအဝေးကနန်းကြီးထင်းထင်းနဲ့ပေါ်မဲ့ပေါ့မဲ့မဲ့ဟုတ်ကဲ့ဩဘလူးကြီးအာကျွတ်စင်းတက်လိုက်ကျွတ်စင်းတက်လိုက်ရာကိုအဲ့ပဲရှိတော့လို့ပြောနေတာငါမကြိုက်ဘူးတင်းလင်းကကျွန်တော်တပည့်သားကြိုက်တယ်ပေါ့အဲ့လိုမျိုးကျွန်တော်ကအရင်မူးတယ်ဟိုအရင်မူးလိုက်လို့ဘာမှမသိတော့ဘူးမှားတတ်တယ်ပေါ့မှားအရင်မူးမှားသွားတာဖြစ်သွားတာပါတော့ပေါ့အရင်မှာအဲ့စင်းရတော်တော်စိတ်စင်းရပုံကောင်းတယ်ဘလို့မှမူးထဲလို့မရဘူးခင်ဗျာမတွေ့ရမလားနင်းလာတာနှစ်ယောက်တော့ဘယ်သူမှဖီးလာမနေဘူးလေဟမ်ဒီလိုပဲလာကြောင်းဆောင်းတာငါဒါကတော့စရစဉ်းစားတဲ့ဟိုကလည်းဗာလဲဆိုတော့သူ့ကိုခေါင်းဆောင်မင်းသားအနေနဲ့တော့ဖြစ်တဲ့ကြောင့်မလို့သူ့ကိုမတူတဲ့ပုံစံတိုင်းနဲ့ဗာလဲအဲရောမှဒီရောက်ပါတို့နဲ့ဝိုင်းပြော main support လုပ်ခိုင်းရတာသူတို့ကလည်းအကောလိုဝိုင်းမှုကြီးကြကျွန်တော်တို့ကတတူအာတစ်စေတတူဆရာကြီးနဲ့အများတန်း laboratory ဖြစ်နေတဲ့ခါကျတော့တတူအာတစ်စေဘယ်လိုနေရထိုင်လဲသူတို့ရဲ့ character တွေဆိုလို့ရှိရင်ကျွန်တော်တို့ကတိနေတဲ့ခါကျတော့ကျွန်တော်လောက်ရတာခက်ခဲမရှိဘူးလေတတူဆက်ကင်နာစသူတို့ရဲ့တတူဆရာကြီးတတူရေးလို့ရှိရင်နေတဲ့ position တွေဒါတွေကဘုံကကျွန်တော်တို့အများနဲ့မြင်တွေ့နေရဆိုတော့ဒီထဲမှာဆောင်းထားတဲ့ auto တွေဆိုရင်ဒါတတူဆရာကြီးတော်တော်များများအဲ့ auto ဆောင်းရတယ်အဲ့ auto မဟုတ်လည်းရှာပါတဲ့ auto တွေဆောင်းဘာလို့လဲဆိုတော့သူက lighting ထိလို့ရှိရင်ဒီပုံမမြင်ရဘူးသူ့မျက်လုံးကို share လုပ်ချတာပေါ့အားကြောင့်မို့ဒီကားထဲမှာအဲ့ auto ဆောင်းတာနော်တင်မားတတူထိုးဖို့အချိန်ရင်စဉ်းစားတယ်တင်မားနှစ်ချက်ပဲလွတ်တော့တာကျွန်တော်ကအဲ့ဒါကြောရေးတုန်းကတခါစိတ်တော်ညစ်ဘူးလေကျောရီတော့ကျွန်တော်မူးအောင်တောက်ထားတာပေါ့နာလို့ဆိုတော့အဲ့မှာရေးတဲ့လူကကြောကုန်းကိုကြည့်ပြီးတော့ရေးနေရပါကျွန်တော်မှောက်ထားတာဟုတ်အဲ့ဖိုးကြော်တဲ့ရေးတုန်းကအဲ့ဖိုးကြော်ကျွန်တော်ကြည့်လိုက်တဲ့ဆီမှာကျွန်တော်ကြောကုန်းကိုကြည့်နေလို့ကျွန်တော်မခံစားရဘူးကြောဘောကနေတော့ခွာပြီးတော့ဟဲ့မင်းကဘာကြည့်နေရလဲဆိုအခုအဲ့တင်မားကျတော့အရေးခံဖို့တော့စဉ်းစားနေရပါလေဒါဆက်နဲ့မထိုးပဲဆက်နဲ့မထိုးနဲ့လက်နဲ့ထိုးနေတိုင်ရွန်ကပဲအဓိက highlight ပြောချင်တယ်တိုင်ရွန်ဒီကားမှာကောင်းတယ်အော်ဒီကမှာကောင်းတဲ့ဟိုကမှာမကောင်းတာပြောတော့မဟုတ်ဘူးတော့ဒီကမှာကောင်းတဲ့ဆိုတာ तू လုံနေကြ character မျိုးတွေမဟုတ်ဘူး तू ကအမာဘက်ကိုသွားတယ် तू ရုပ်ရာဒါမှမဟုတ် तू ဒီကမှာလောက်ရတာအပြော့ပေါ့နော်ဆိုတော့ तू လုံနေမှာတော့မထင်ဘူးကိုစောစုအရန်အာရုံစိုက်ရတာပေါ့နော် तू character မဝင်ပါဆိုလို့ဒါနဲ့ तू ကမထင်ထားလောက်အောင် character ဝင်တယ် तू အခန့်ရှိတာလည်းပါမှာပေါ့နော်မတ္တရာရောမတ္တရာတော့ तू ကားရိုက်ပြီ तू မင်းမပစံတင်းတင်းသွားတာဟာလိုက်ခင်လိုက်လို့ပဲအဲ့ဒါကြီးကမတ္တရာအဲ့ဒီမဟုတ်ဒီနာမည်ဟိုဇံကြောင်းဖတ်တဲ့ချိန်မှာဒီဟန်နီကယ်ဆိုတဲ့နာမည်ရောဘီယာဘူးလို့လို့ပါတော့ပြီးတော့ဟန်နီကန်ဟောဘူးဟန်နီကေဟန်နီကေเนี่ยဟန်နီရစင်လုံးလိုက်ကေเนี่ยလို့ဟန်နီကေပေါ့เนาะအဲအဲ့ကားထဲမှာမမေရတခုရှိရဲ့အဲ့အခုကရိုက်ဖို့ပထမရည်ရထားတာကလင်းလင်းဝင်ပူရမှာပေါ့เนาะလင်းလင်းဝင်ပူရမှာအဲအဲ့ဒါအစင်မပြေတာနဲ့ဘူးခလိုင်ကိုဝင်ပူလိုက်ရတာလေတခုရှိရဲ့အဲဟိုကားလေးကခါတာကပြီးတဲ့ဆိုပြနေလေနည်းနည်းရသဆုံးပါလေဒီကားလေးကเนาะအာကျွန်တော်ညီကိုပါပဲကျွန်တော်ရဲ့ညီကိုငယ်ချင်းပေါ့ဆရာတော်ပဲအဲလိုနေတာကျွန်တော်ကကိုစောရဲ့ဟာတာကားတွေပြည်သက်တွေသိတဲ့အတိုင်းပဲဟိုတကားနဲ့တကား plot တွေကမတူဘူးနောက်ပြီးတော့ဟိုတအားကြီးရတယ်ဇက်အိမ်ခိုင်တယ်ဆိုတော့ပြည်သက်တွေအကြိုက်တွေ့မှာပါဟန်နီကေကိုလည်းတိုင်ရွန်ကိုမမြင်ဘူးသိတဲ့ character တစ်ခုအနေနဲ့တိုင်ရွန်အာဘေးနဲ့လာရောက်တီရှိကိုဖိတ်သွားတယ်ဗျအာကျွန်တော်ချက်လက်ပြည်သက်တွေဟောအနည်းငယ်ချက်လက်ပြည်သက်တွေအားလုံးတိုင်ရွန်ကိုလည်းလာပြီးတော့အားပေးကြပါဦး